စကားထဲမှာကတော့အမွေတုံးကလည်းရိုက်ဖြစ်တယ်။နောက်ကြားထဲမှာဒီလိုမျိုးဟာတာကားလေးတွေမှာလည်းအများနဲ့တွဲပြီးရိုက်ဖြစ်ပါတယ်။ဥပမာတငယ်လူကားမျိုးနောက်ကြားတော့ရက်ွက်ပြင်းမနှစ်လူကားမျိုးတွေမှာလည်းအများနဲ့ဒီလိုအတူတွဲပြီးတော့တရုပ်ဆောင်ဖြစ်တယ်။နောက်အခုဇရိုက်ပေါ်ရုပ်ရှင်ကားမှာလည်းမခံရအမမခိုင်ရဲ့အမေမီယာနေပြီးတော့ရချစ်တော်အဖင်ပေါ့အကူညီပေးထားပါတယ်ဟုတ်ကဲ့ဒီမှာကဲဆိုင်လောက်တာကိုသိကြတယ်လေဒီဘက်ကကြီးပေါ့ဒီလေးနည်းလေးပေါ့အခုပြန်လာမှကြာမယ်ဘက်ကကြီးပေါ်မှာပြောရမယ်ဆိုလို့ရှင်တော့အမတွေအားလုံးနဲ့မှာအချစ်ဆုံးမှာဒါပေမဲ့တစ်ခါကျတော့နည်းနည်းကြိုးကစိတ်ဆိုးတယ်ခါကျတော့ကြိုးကြောင်လောက်တာဟုတ်ကဲ့ပါအဲ့ဘက်ကနေကျွမ်းပါဘက်ကလေးရောဒီလိုတွက်တာကိုချစ်တာလားဘာဖြစ်ချက်တွေချစ်တယ်အာညီမအရင်ပါပဲရှင်မခိုင်လေးကကျမရဲ့ညီအမအရင်လိုပါပဲမတက်လိုပါပဲဟုတ်ကဲ့ပါအစ်တက်ဆုံးခဲ့တဲ့ကားရင်ပါအစ်ရပေါ့ဒီလိုပြေးပြရအောင်ပေါ့လို့ပြောကြရအောင်အော်ဒါကတော့မခိုင်လေးနဲ့မှမဟုတ်ဒီရုပ်ရှင်ဒီအမှုပြန်လောကမှာရှိရဲ့အမှုပြန်အားမမအားလုံးကတော့ဘယ်ဆက်ကိုလာတဲ့ဆက်ရုပ်ကိုတော့ညှိနှိုင်းပြီးလှုပ်ဆောင်သွားကြရတာပါပဲပေါ့နော်ဆိုတော့အားလုံးကတော့လည်းအမြဲတွေ့နေလှုပ်နေအလှုပ်လှုပ်နေကြဆိုတော့ကျင့်သားတွေလည်းရနေပါပဲအထူးတလဲကြီးပြင်ဆင်ညီနိုင်ရတာမျိုးတိတ်ရှိပါဘူး။ဟုတ်ကဲ့ပါ။မခန့်လေးအားတာချက်ဆိုရင်တော့ဘာချက်တင်နေပြီတော့ဥမာအိုက်တဲ့ဘက်မှာဆို။ဟောအရန်တွက်တာပဲ။ဟုတ်ကဲ့ပါ။ညတော့ကကိုပြီးလဲထောင်လိုက်ပြီဆိုတော့လေ။အမွေတော့ကဆိုတော့ပိတ်သက်တော့ချက်ခဲ့ရတော့အဲ့လိုမျိုးဒရာမာကောင်းကောင်းလေးတော့တစ်ယောက်ပြေးပြီးထမ်းရိုက်ချင်ပါတော့။အဲကျမတို့ကပေါ့နော်ဒရာမာလေးတွေရိုက်ဖို့လဲကျမတို့အစီအစဉ်ရှိပါတယ်။ဆိုတော့ဘယ်လိုနည်းနဲ့တွေ့ဆုံမလဲဆိုတာတော့မပြောတတ်သေးဘူး။ဒါပေမဲ့ဒရာမာကောင်းကောင်းတွေကျမတို့ခါတော်တော်ထုတ်လုပ်ဖို့ကျမတို့စိတ်ကူးထားရရှိပါတယ်။ဟုတ်ကဲ့ပါဇလန်းကတော့ကျမတို့ကဟာတာဇက်မျိုးလေးပါเนาะ beach မှာအလှပတွေနဲ့ဇက်အိမ်ဖွဲ့ထားတဲ့ဇလန်းလေးပါဆိုတော့အတက်နိုင်ဆုံးစူးစမ်းပါမယ်လို့ပြောအောင်ဟုတ်ကဲ့ပါ beach wear တွေရောဘယ်လိုဘာတွေပြည့်စုံထားလဲပေါ့ကလေးတွေကတော့ beach wear တွေနဲ့အရန်လှအောင်ဝတ်ကြပါဟုတ်မခိုင်ကြတော့ကျမတို့က plot နဲ့သွားအောင်ပါဟုတ်ကဲ့ပါမခိုင်ကလည်းသွားအောင်အမပြောသလိုပါပဲအဲဒီမှာကျတော့ replica ကျတော့ဘာပဲပြောကန်းချီဖြစ်နေတဲ့ကြောင့်ဒီကုသဆောင်လေးတော့တင်တင်တယ်ပေါ့เนาะရမ်းမိုက်တယ်ပေါ့အဲအဲ့လိုမိုက်အောင်ပြိသက်တွေကိုဆွဲဆောင်လို့ရအောင်ကလေးတွေပေါ့နော်အဓိကကလေးဒီနေကြည်ဦးရဲ့ကလေးနှစ်ယောက်ရဲ့အဓိကဝတ်မှာပါမခိုင်မျိုးကတော့အဲခုအသက်ရွယ်နဲ့ပြီးတော့လာလည်းမလာဘူးလေအဲ့တော့ဝတ်လို့လည်းမသင့်တယ်တော့မခိုင်မျိုးကတော့မဝတ်မဝတ်လို့အဆင်မပြေတော့ဝတ်လို့အဆင်ပြေမဲ့လူတွေငှားထားရတာပါဒါပါပဲဟုတ်ကဲ့ပါမောင်ဖက်ပလီရေးပြတဲ့အကြောင်းလေးပေါ့ဝင်ဆောင်လိုက်ရလို့ရတယ်ချောင်းမလာရလို့ဒါပေမဲ့ပြိသက်တွေပို့ပြီးတော့ရန်ဆန်းနေကြတာဘယ်လိုချောင်းပြေလို့ပြောလိုက်အော်ဒီမြန်မာပြည်ရဲ့ beach တွေမှာ bay beach ကအလှဆုံးပဲကဲရှင်တို့စိတ်ထဲမှာဘာလို့ပါလဲအဲအဲ့တော့ကျမတို့လည်းအလှဆုံးရွေးချယ်ပြီးတော့ပိတက်ကိုအလှဆုံးပြချင်လို့ရွေးတာပေါ့အလှဆုံးပြချင်တဲ့ကိုကြမ်းသေးကြတော့အလှဆုံးအများကြီးကုန်တာပေါ့ပုံကုန်တာပေါ့နှစ်ဆလောက်ပုံကုန်မှာပေါ့ဟုတ်ပါရဲ့ဟုတ်ကဲ့ပါ